အားလုံးသောခုနှစ်အတန်းသမီးပေါင်းတို့ယနေ့ညကျွန်တော်ပြောပြမယ့်ယရိယာကတော့လူငယ်တွေအများဆုံးကြုံတွေ့နေရတဲ့အင်တော်ပြုတော့မယ်ဆိုရင်ဆရာကျမတို့ကစနေနေ့ကြာတာပရိမလို့တင်းငွေနဲ့ဘောရူးမလို့တင်းလာနဲ့တောက်ကြမလို့စပြီးတော့မတဲ့လို့အဲ့ဒါဘယ်လိုလုပ်ရမလဲဆိုပြီးတော့လာတဲ့ပြဿနာတွေများပါတယ်အဲ့အဲ့ဒီဥစ္စာတွေကအမှတော့ကအင်းဝရာသာဆိုတာကတော့အရှိရေးတစ်ခုတည်းအတွက်မဟုတ်ဘူးတခြားစီးပွားရေးတွေလူမှုရေးတွေမှာပါမိဘရံဘက်ဒီလိုခွဲခြားတဲ့ပညာဖြစ်ပါတယ်တကယ်တမ်းလဲအဲ့ဒီအတွေ့အကြုံတွေကတိတ်ပြဆူဆူဝါဝါကြီးမဖြစ်ပါဘူးတနင်္လာနေ့အတောက်ကြအဆင်ပြေနေရတဲ့အများကြီးပါကျတာပတိနဲ့စတိနဲ့အဆင်ပြေနေရတဲ့အများကြီးပါအဲ့ဒီနိနံအတွေ့အကြုံတွေတဲ့သတိထားစရာကောင်းတဲ့ထိလွယ်ရှလွယ်တဲ့မယူသင့်တဲ့နေနဲ့အတွဲတွေကြောင့်ကိုကျွန်တော်ပြောပြပါမယ်။အဲဘာတွေလဲဆိုရင်မိမိရဲ့မြမမွေးတက်ကြစ်ကိုခုနဲ့စားလို့တစ်ကျွန်းတဲ့သူတွေအားလုံးဟာတနင်္ဂနွေသားသမီးအရှင်ချင်းယူလို့အဆင်မပြေပါဘူး။စိတ်ညစ်စရာတော့ကရောက်စရာတွေနဲ့ဘဝမှာဆူဆူပူပူနဲ့ကြုံတွေ့ရတတ်ပါတယ်။တနင်္လာနဲ့စနေသားသမီးနဲ့ယူလို့မရပါဘူး။ယူလို့တော့ရပါတယ်ယူမယ်ဆိုလို့ရှိရင်အဆင်မပြေဘူးအဲ့ဒီမိမိရဲ့မွေးတက်ကြစ်ကိုမွေးတက်ကြစ်ကိုခုနှစ်စားလို့တစ်ကျွန်းတဲ့ဟာလေးမှန်တယ်မြတ်တနင်္ဂနွေအချင်းချင်းယူလို့မရဘူးတနင်္လာနဲ့စနေနဲ့ယူလို့မရဘူးအင်္ဂါနဲ့တောက်ကြနဲ့ယူလို့အဆင်မပြေဘူးဘုရဟုနဲ့ကြာသာပတိနဲ့ယူလို့အဆင်မပြေပါဘူးတကယ်လို့အဲ့ဒီဟာတွေကိုကိုကကြော်လွားခြင်းနဲ့မယူလို့လည်းမဖြစ်ဘူးကိုနဲ့ငငယ်ကလေးကအတွင်းဒီအစင်းဒီလည်းဖြစ်နေတယ်ယူသားတယ်အခုပေါ်အနစ်နာခံမယ်လို့ယုံကြည်ထားတယ်အဲ့လိုနေနိုင်ကလည်းဖြစ်နေတယ်ဆိုလို့ရှိရင်တော့ဒီတက်တည်နားလေတဲ့ဆရာကြီးထမ်းပါရေရာတွေအစီအစဉ်ပြုလုပ်ပြီးတော့ယူသင်ပါလေမိမိရဲ့မြမတက်ကစ်ကိုခုနစားလိုက်လို့တစ်ကျွန်းတဲ့လူတွေအားလုံးတနင်္လာသားသမီးအရှင်ရှင်ယူလို့အဆင်မပြေပါဘူးနောက်တနင်္ဂနွေနဲ့အင်္ဂါနဲ့ဘုရဟုနဲ့စနေနဲ့ကြတာပတိနဲ့တောက်ကြနဲ့အဲ့ဒီနေ့နံအတွဲတွေအယူလို့အဆင်မပြေပါဘူး။အာမွေးတက်ကြစ်ကိုခုနဲ့ဆားလို့တုံးကျွန်းတဲ့လူတွေအားလုံးအင်္ဂါအင်္ဂါအရှင်ရှင်ယူလို့အဆင်မပြေပါဘူး။ဘောရဟုနဲ့တနင်္လာနဲ့ယူလို့အဆင်မပြေပါဘူး။ကြတာပတိနဲ့တနင်္ဂနွေနဲ့ယူလို့အဆင်မပြေပါဘူး။တောက်ကြနောက်မြမတက်ကြစ်ကိုခုနှစ်စားလို့လေးကျွန်းတဲ့လူတွေမှန်သမျှဘောရဟုသားသမီးအရှင်ရှင်ယူလို့မရပါဘူးကြာတာပရိသသမီးနဲ့အင်္ဂါသသမီးနဲ့ယူလို့အဆင်မပြေပါဘူးတောက်ကြသသမီးနဲ့တနင်္လာနဲ့ယူလို့အဆင်မပြေပါဘူးစနေသားသမီးနဲ့တနင်္ဂနွေသားသမီးနဲ့ယူလို့အဆင်မပြေပါဘူးမြမမွေးတက်ကြစ်ကိုခုနှစ်စားလိုက်လို့ငါးကျွန်းတဲ့လူတွေမှန်သမျှကြာတာပရိသသမီးရှင်ရှင်ယူလို့အဆင်မပြေပါဘူးယူလို့အဆင်မပြေပါဘူးစနေနဲ့အင်္ဂါတနင်္ဂနွေနဲ့တနင်္လာယူလို့အဆင်မပြေတဲ့ဇာတာတွေဖြစ်ပါတယ်သတိထားနိုင်ဖို့ပြောပြပေးတာပါကိုယ့်ရဲ့မြမမွေးတက်ကြစ်ကိုခုနှစ်စားလိုက်လို့ရှောက်ကျွန်းတဲ့လူမှန်းလည်းမြတောက်ကြသားသမီးအရှင်ရှင်အဆင်မပြေပါဘူးတနင်္လာနဲ့ဘုရဟုနဲ့တောက်ကြနဲ့ယူလို့အဆင်ပြေပြပါဘူးတနင်္လာနဲ့အင်္ဂါနဲ့ယူလို့အဆင်ပြေပြပါဘူးနောက်မြမမွေးတက်ကြစ်ကိုခုနှစ်စားလိုက်လို့ခွန်ကျွန်းလို့လည်းခေါ်တယ်တုံညာကျွန်းလို့လည်းခေါ်တယ်အဲတုံညာကျွန်းပေါ့နော်တုံညာကျွန်းတဲ့လူမှန်းမြစနေသားသမီးအရှင်ချင်းယူအဲ့တော့မြမတက်ကြစ်ကိုခွန်နဲ့စားလိုက်လို့တုံညာကျွန်းတယ်ပဲပြောပြောခွန်ကျွန်းတယ်ပဲပြောပြောကျွန်းတဲ့လူတွေမှန်တယ်မြဟာစနေသားသမီးအရှင်ရှင်ယူလို့အဆင်မပြေပါဘူးတောက်ကြနဲ့တနင်္ဂနွေနဲ့ယူလို့အဆင်မပြေပါဘူးတနင်္လာနဲ့ကြာသာပတိနဲ့ယူလို့အဆင်မပြေပါဘူးအင်္ဂါနဲ့ဘုရဟုနဲ့ယူလို့အဆင်မပြေပါဘူးအဲ့တော့အဲ့ဒီလိုဗေဒင်ဆရာကအဆင်မပြေဘူးပြောတာ ਨੇ အဲ့ဒီလိုဗေဒင်ဆရာကအဆင်မပြေဘူးပြောတာ ਨੇကိုရီးယားလည်းငယ်ချစ်တွေဖြစ်တယ်တယောက်နဲ့တယောက်လည်းအတွင်းသည့်အဆင်သည့်တွေဖြစ်တယ်မိဘလည်းသဘောတူတယ်အဲစီးပွားဥစ္စာတွေလည်းအကုန်လုံးအဆင်ပြေနေတယ်ဆိုရင်တော့မ
မယူနဲ့ဆိုတာနဲ့မယူဘဲနဲ့ငုတ်တုတ်ထိုင်နေရမှာတော့မဟုတ်ပါဘူးအနာရှိရင်ဆေးရှိပါတယ်ပြန်ပြီးတော့မတည့်တာကိုတည့်အောင်ဗုဒ္ဓရေရာဆိုတဲ့ဖရာတရားနဲ့ပတ်သက်တော့ဖရာ